မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းလောင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာအာဆီယံအဖွဲ့၏မူ၅ချက်အားကောင်းထည်ဖော်ရေးတွင်ရည်သူသောတူးတက်မှုတစ်စုံတရာမျှပင်မရှိဟုစင်ကာပူဝန်ကြီးချုပ်လီရှန်လွန်ကဟောဆန်အားအွန်လိုင်းမှတစင်ဆွေးနွေးခဲ့စဉ်အတွင်မှတ်ချက်ချသွားခဲ့သည်အာဆီယံ၏မူ၅ချက်ဆိုသည်ကနံပါတ်၁နိုင်ငံအတွင်းကျန်းဖောက်မှုများချက်ချင်းလက်ငင်ရပ်ဆိုင်းရေးနှင့်တပ်ဆိုင်သူများအားလုံးမှစွမ်းကုန်ချုပ်တီးရေးနံပါတ်၂မြန်မာပြည်သူများ၏အကျိုးကိုရှေးရှု၍ငြိမ်းချမ်းစွာဖြေရှာနိုင်ကြရန်ပါဝင်ပတ်သက်နေသူများအကြားဆွေးနွေးညှိနှိုင်းကြရန်နံပါတ်၃ထို့သောဆွေးနွေးပွဲများဖြစ်ပေါ်လာရေးအတွက်အာဆီယံဥက္ကဋ္ဌ၏အထူးတန်တမန်မှဂျာဝင်ဖြန့်ဖြင်းညှိနှိုင်းပေးရန်နံပါတ်၄လူသားချင်းစာနာထောက်ထားသောအကူအညီများအားအာဆီယံ၏ AHA မှတစင်ပေးအပ်သွားရန်နံပါတ်၅အထူးတန်တမန်၏အဖွဲ့မြန်မာနိုင်ငံသို့လာရောက်ပြီးတပ်ဆိုင်သူအားလုံးနှင့်တွေ့ဆုံရန်တို့ဖြစ်သည်ထို့အချက်များအကောင့်ထည့်ဖော်ရေးတွင်တည်သာသောတိုးတက်မှုများမရှိသေး၍38ကြိမ်နှင့်39ကြိမ်အာဆီယံထိပ်သီးတွေ့ဆုံပွဲအားမြန်မာမှနိုင်ငံရေးနှင့်မပတ်သက်သူကိုသာဖိတ်ကြားသင့်သည်ဆိုသည့်၎င်း၏အမြင်အားလီရှန်လောမှထပ်လောင်းပြောဆိုခဲ့သည်အာဆီယံခေါင်းဆောင်များ၏ဆုံးဖြတ်ထားချက်ကိုပြင်ဆင်ရန်ဆွေးနွေးမှုမှန်သမျှသည့်အချက်အလက်အသစ်များအပေါ်တွင်သာမူတည်သင့်ပြီးအာဆီယံဥက္ကဋ္ဌဖြစ်သူအနေဖြင့်တက်မတော်အပါအဝင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နှင့်ပါထိတွေ့ဆက်သွယ်ရန်လိုအပ်သည်ဟုအလေးအနက်ထောက်ပြသွားခဲ့သည်တက်မတော်မှတိုင်းရင်းသားလက်နက်ကိုင်များနှင့်အပြစ်ရဲရေးကိုအစိုးပြုထားတော်လဲမူ၅ချက်တွင်ရည်ညွှန်းထားသည်ကတက်မတော်၏နိုင်ငံရေးအတိုက်ခံများနှင့်အရက်သားများပေါ်ကျူးလွန်နေသောအကြမ်းဖက်မှုများရပ်တန့်ရန်ကိုအဓိကရည်ညွှန်းထားခြင်းဖြစ်သည်ဟွန်ဆန်၏ခီးစဉ်အပြီးရက်အနည်းငယ်အတွင်းမှာပင်ဒေါအောင်ဆန်းစုကြည်အပေါ်ထောင်ဒဏ်များထပ်မံချမှတ်လာခြင်းနှင့်တက်မတော်မှ၎င်းတို့ကိုစန့်ကျင်နေသူများအားထပ်မံတိုက်ခိုက်လာခြင်းများပြုလုပ်လာခဲ့သည်ကိုတွေ့ရသည်ဟုလည်းလီရှန်လွန်ကဆိုသည်ဟွန်ဆန်ကကမ်ဘောဒီးယားအနေဖြင့်အပြစ်ခတ်ရက်စေးရေးကိုမိတို့မိဘုံဝင်ရောက်ညှိနှိုင်းပေးမည်ဆိုသည်နှင့်လူသားချင်းစာနာသောအကူအညီများပေးရတို့အတွက်အဆိုပြုခဲ့ကြောင်းပြောလာသည်ကိုလီကအာဆီယံအနေဖြင့်တက်ဆိုင်သည့်အဖွဲ့များနှင့်ထိတွေ့ခွင့်ပင်မရသေးဘဲနှင့်မိတို့မိဘုံဆောင်ရွက်မည်ဆိုသည်ကိုနားမလည်ဟုပြန်လည်ပြောဆိုခဲ့ပြန်သည်သို့တော်လေအကြမ်းဖက်မှုများရပ်တန့်သွားမည်ဆိုကကမ်ဘောဒီးယား၏လုံဆောင်ချက်ကိုမူအားဖြင့်ကန့်ကွက်ရန်မရှိဟုလည်းပြောခဲ့သည်ကမ်ဘောဒီးယားအနေဖြင့်သူ၏အမြင်နှင့်အခြားခေါင်းဆောင်များ၏အမြင်ကိုပါထည့်သွင်းစဉ်းစားလိမ့်မည်ဟုမျှော်လင့်ကြောင်းလည်းပြောခဲ့သည်ဟွန်ဆန်သည်တူဦးတဲ့သဘောဖြင့်လူတက်ကြီးလောက်ခါမဲအောင်လိုက်နှင့်တွားရောက်တွေ့ဆုံခဲ့မှုသည်၎င်းအတွက်တဖြည်းဖြည်းနှင့်အချက်ကွဲဖို့ဖြစ်လာခဲ့သည်သာဖက်တင်သွားခဲ့သည်ဟွန်ဆန်၏လှုပ်ရည်သည်အာဆီယံအဖွဲ့ဝင်ရှစ်နိုင်ငံ၏အခိုင်အမာရည်တည်ချက်ကိုမဲအောင်လိုက်အကျိုးအတွက်ဖြစ်လို့ဖြစ်စီဝင်လုပ်ပေးခဲ့ခြင်းသာဖြစ်၍၎င်း၏အမျိုးအမြင်နှဲပါမှုကိုလည်းအဖွဲ့ဝင်ရှစ်နိုင်ငံအကြားအခမဲ့ချပြလိုက်သလိုဖြစ်သွားခဲ့ရရှာသည်ဟွန်ဆန်သည်အာဆီယံဥက္ကဋ္ဌရာထူးရရှိသွားသည်ကိုလည်းခေါင်းဆောင်ကြီးခန့်အပ်ခံရသလိုအဓိပ္ပာယ်ကောက်ယူခဲ့သူဖြစ်ပြီးရှစ်လျှောက်လည်း၎င်းအကျိုးရှိရာရှိကြောင်းအတွက်ဆက်လက်အသုံးချသွားအောင်မည်လည်းဖြစ်သည်အကြမ်းဖက်စစ်ကောင်စီသည်နိုင်ငံတော်အတိုင်ပင်ခံအားကြားရသူအပေါင်းတစုံတစမြပင်ယုံကြည်ခြင်းရှိမည်မဟုတ်သည့်လောက်ကျန်ဖန်တီးမှုများဖြင့်ထောင်နဲ့နှစ်ပေါင်း160ထိပင်ချ၍ရသောပြစ်မှုများဖြင့်စွဲချက်တင်နေစေပင်ဖြစ်သည်ဒီထက်ပို၍အံ့ဩစရာကောင်းသည်ကကီအန်ဒီတက်တော်နှင့်၎င်း၏နိုင်ငံရေးအဖွဲ့အစည်းဖြစ်သည့်ကီအန်ဒီမျိုးသားတိုးတက်ရေးပါတီ KNPP နှင့် PDL များသည့်ကြားပြည်နယ်အတွင်းဂျနီဗာသဘောတူညီချက်ကိုချိုးဖောက်ကာစစ်ရာဇဝတ်မှုများကျူးလွန်လျက်ရှိနေကြသည်ဟုကင်မွန်းတက်လာခြင်းပင်ဖြစ်သည်KNPP နှင့် PDL များသည့်ဘာသာရေးအဆောက်အအုံများစာသင်ကျောင်းများနှင့်လူနေရပ်ကွက်များအားအကာအကွယ်ယူခြင်းအရက်သားများကိုလူသားတိုင်းအဖြစ်အသုံးချခြင်းနှင့်လက်နက်ကြီးများဖြင့်လွိုင်းကော်အချင်းထောင်အားပစ်ခတ်ခြင်းတို့ကျူးလွန်ခဲ့ကြသည်ဟုအရှက်မရှိမျက်နှာပြောင်တိုက်ခါပြောဆိုလာခဲ့ကြသည်ခရစ်စမတ်ကျိုးဒီဇင်ဘာ24ရက်တွင်ကား9စီးနှင့်မိရှို့တပ်ဖြတ်ခံရသူ35ဦးသည် PDL များဖြစ်သည်ဟုပြောပြန်သည်တိုက်ပွဲဖြစ်ပွားနေစဉ်ကားတစ်စီးမီးဆွဲလောင်ပြီးအနီးနားရှိကားများသို့ကူးဆက်လောင်ကျွမ်းခြင်းဟုဆိုသည်ထို့သောဓာတ်ပုံများထဲတွင်ကားများသည်တစ်စီးနှင့်တစ်စီးအဝေးကြီးရှိနေသည်ကိုအထင်ရှားမြင်တွေ့ခဲ့ကြရပြီးဖြစ်သည်ထို့အပြင်ကားပေါ်ပါဆယ်နှစ်အရွယ်ပင်မရှိသေးသောကလေးငယ်များသည်အဘဲကြောင့် PDL များဖြစ်နေသည်ဟုဆိုသည်ကိုမူထည့်သွင်းပြောဆိုသွားခြင်းမရှိပြန်ပေစစ်ကောင်စီသည်၎င်းတို့ကျူးလွန်နေမှုများကလူမဆန်အောင်ဖြစ်လာနေမှုကြောင့်စစ်ရာဇဝတ်ကောင်များအဖြစ်ခုံရုံးတင်ခံရတော့မည့်အရေးကိုစိုးရွံ့လာ၍လည်းကောင်နောက်နောက်တွင်လှုပ်ချင်တာလှုပ်ပြီး PDL များပေါ်လွဲတကူလွှဲချမည်ဆိုသောအစဉ်လာတရက်တိစောက်နိုင်ရန်ကြိုးပမ်းသည့်အနေဖြင့်ယခုလိုလိန်ညာပြောဆိုလာခြင်းပင်ဖြစ်သည်ယခုအခါ PDL များသည်၎င်းတို့ထက်လက်နက်အင်အားအစမတန်တာလွန်နေသောစစ်ကောင်စီတပ်များကိုရှင်နိုင်ရန်အတွက် 3D ပရင်တာဖြင့် 9mm ထည့်၍ပြည့်ရသည့် FGC 9မျိုးစာ Semi Automatic ကာပိုင်သဏ္ဍာန်များကိုစတင်ထုတ်လုပ်နေကြပြီဖြစ်သည်ဟု The National Interest စာဆောင်တွင်ဖော်ပြထားသည်သို့တော်လေရေရှည်မခံပဲကြည်အတောင့်တထောင်ထိသာပြစ်ခတ်နိုင်သည်လက်ရှိတွင်အကူအညီများရောက်မလာမခြင်းအဆိုပါ 3D ပရင်တက်ကာပိုင်များကိုအသုံးပြုသွားမည်ဟုသိရသည်အမျိုးသားညညရေးအစိုးရကာကွယ်ရေးဝန်ကြီးဦးကြည်မော်မှစစ်ကောင်စီသည်ကျေးလက်ဒေသအတော်များများကိုလက်လွတ်နေရပြီးမိမိတို့မှဂျားကာလာဒေသန္တရအုပ်ချုပ်ရေးအဖွဲ့များတီထောင်နေသည်ဟု BBC နှင့်ပြုလုပ်သောတီးတန့်တွဲဆောင်မေးမြန်းခန်းတွင်ထုတ်ဖော်ပြောဆိုသွားခဲ့သည်ဒေါ်လန်ရေးကြီး
mucha onyami.